ဒီတစ်ပတ်တင်ဆက်ပေးမယ့်ခရရဘုတ်အစီအစဉ်မှာတော့အမြန်လမ်းမှာရင်တိုင်းမောက်ပြီးလူရှိဦးမေးလောင်တေဆုံးခဲ့တဲ့အမှုကိုစီအိုင်ဒီကကင်တွယ်လိုက်ပြီးဆိုတဲ့ဖြစ်စဉ်ဤကိုကျင်းအညိုထားပြီးညှိဖြစ်သူရဲ့နေကိုမီရှုံမှုတနင်္လာမျိုးနေ့မှာဖြစ်ပွားခဲ့ရတဲ့ဆိုတဲ့ဖြစ်စဉ်အလုံးမျိုးနဲ့အမိုင်းဘီစိတ်ကံဝင်မှာဤပါတို့တရားမဝင်ကျွန်းတက်ခွဲသားများတင်ဖို့ပြုလုပ
ွက်မှုဖြစ်ပွားခဲ့တယ်ဆိုတဲ့ဖြစ်စဉ်ကျောင်းနိုင်ဆရာတော်ကိုအညူကျန်းစီပြီးထွက်ပြေးသွားတဲ့ပြစ်မှုကျူးလွန်သူတွေကိုဖမ်းဆီးရမိတယ်ဆိုတဲ့ဖြစ်စဉ်အစရှိတဲ့အမှုကိန်းဖြစ်စဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဦးဆုံးအနေနဲ့အမြန်လမ်းမှာရှင်တိန်မောက်ပြီးလူရှင်ဦးမီးလောင်တေဆုံးခဲ့တဲ့အမှုကို CID ကကင်တွယ်လိုက်ပြီးဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်ဒီကရဇန်နဝါရီလ21ရက်နေ့ကရန်ကုန်မန္တလေးအမြန်လမ်းမပေါ်မှာဖြစ်ပွားခဲ့တဲ့ရေမတော်တဆမှုကြောင့်ကားမီးလောင်ရာမှာလူရှင်ဦးသေဆုံးခဲ့တဲ့အမှုကို CID ကလွှဲပြောင်းကင်တွယ်လိုက်ပြီးဖြစ်တယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ကနေသိရပါဗျ။အဲ့ဖြစ်စဉ်ကအသက်ရှင်လွတ်မြောက်နေခဲ့သူဟာမူလကပြောဆိုရမှာသူဟာရေမတော်တဆမှုဖြစ်ပွားချိန်မှာအိပ်ပျော်နေတာဖြစ်ပြီးသူ့မမောင်းကြောင်းထွက်ဆိုခဲ့ပါဗျ။ရဲတပ်ဖွဲ့ရဲ့စစ်ဆေးချက်အရအခင်းဖြစ်ပွားချိန်မှာရင်မောင်းသူဟာသူကိုယ်တိုင်ဖြစ်တယ်လို့ပေါ်ပေါက်ခဲ့တဲ့အတွက်ကြောင့်ပုံမှန်3ခုနဲ့အမှုဖွင့်ခဲ့တာဖြစ်ပါတယ်။လူရှင်ဦးထိမီးလောင်တေဆုံးခဲ့တဲ့ရင်တိမ်မောင်းမှုဖြစ်စဉ်နဲ့ပတ်သက်ပြီးလူမှုကွန်ရက် Facebook စာမျက်နှာမှာလည်းဝေဖန်မှုတွေမြင့်တက်နေတာဖြစ်ပါတယ်။ဒီစမှာဇန်နဝါရီလ21ရက်နေ့မနက်8:00ခွဲခန့်ကရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်းတိုင်မှတ်4မိုင်2ဖားလုံးမှာပကံညာဦးဖျားဘူးရမပြန်လာတဲ့ high sin တစီဘိန်းပေါက်ပြီးတန်စတီးလက်ရံကိုတိုက်မိပြီးတော့ကားမီးလောင်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ရှင်တိုင်းမှုကြောင့်ရင်မောပါခီးတဲ့ရှင်ဦးမီးလောင်သေဆုံးခဲ့တဲ့အတွက်ကြောင့်ရင်မောင်းအောင်ခန်းကိုပုံမှန်304ကကြီး339 285ရုပ်နဲ့အမှုဖွင့်ဖမ်းဆီးစစ်ဆေးနေတာဖြစ်ပါတယ်။ဆက်လက်ပြီးညီကိုချင်းအညိုထားပြီးညီဖြစ်သူရဲ့နေအိမ်ကိုမီးရှို့မှုတနင်္သာရီမြို့နယ်မှာဖြစ်ပွားခဲ့တယ်ဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။ညီကိုချင်းစကားများရံဖြစ်ထားမှာအညိုထားပြီးညီဖြစ်သူရဲ့နေအိမ်ကိုမီးရှို့မှုတခုတနင်္သာရီမြို့နယ်မှာဖြစ်ပွားခဲ့တယ်လို့သိရပါဗျ။တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်ရန်ဖို့ကျေးရွာနေညီကိုနှစ်ဦးဟာမိသားစုကိစ္စစကားများရံဖြစ်ခဲ့ရကနေအကိုဖြစ်သူကအညိုထားခဲ့ပြီးဇန်နဝါရီလ23ရက်နေ့ကညီဖြစ်သူရဲ့နေအိမ်ကိုမီးရှို့ခဲ့တာဖြစ်တယ်လို့သိရပါဗျ။မီးရှို့မှုကြောင့်နေအိမ်တစ်လုံးမီးလောင်ဆုံးရှုံးခဲ့ရပြီးမီးလောင်မှုကိုဒေသခံရွာသားတွေနဲ့တနင်္သာရီမြို့နယ်မီးသတ်တပ်ဖွဲ့တို့မှဝိုင်းဝန်းညှိနှိုင်းပေးခဲ့ရတယ်လို့သိရပါဗျ။ကျူးလွန်သူကိုဖမ်းဆီးရမိခဲ့ပြီးဖြစ်စဉ်နဲ့ပတ်သက်ပြီးတော့တနင်္သာရီမြို့မှာရဲစခန်းမှာရာဇသက်ကြီးပုံမှန်436အရာအမှုဖွင့်ထားတာဖြစ်ပါတယ်။အခုဆက်လက်ပြီးတော့အလုံးမျိုးနယ် MIB စိတ်ကမ်းဝင်အတွင်းမှာပြည်ပသို့တရားမဝင်ကျွန်းတစ်ခွဲသားတွေကိုတင်ပို့ဖို့ပြုလုပ်နေသူတွေကိုဖမ်းဆီးရမိခဲ့တယ်ဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။အလုံးမျိုးနဲ့ MIB စိတ်ကမ်းဝင်အတွင်းမှာရှိတဲ့ကုန်တစ်တာနှလုံးထဲမှာတရားမဝင်ကျွန်းတစ်တွေကိုဖမ်းဆီးရမိခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါရယ်ကျွန်းတစ်ခွဲသားစိုက်စုံစုစုပေါင်း 33.634 တန်ကိုဖမ်းဆီးရမိခဲ့ပြီးအဲ့ဒီကုန်တစ်တာတွေနဲ့ပတ်သက်ပြီးတော့ပြည်ပကိုတင်ပို့ခွင့်လျှောက်ထားမှာအင်းစိန်မြို့နယ်နေမက်ခင်ချောမြင့်ကရုံးလုပ်ငန်းများဆောင်ရွက်ပေးခဲ့တာဖြစ်ပြီးသူမကိုဥဝင်းဆိုင်ဆိုသူကကုန်တစ်တာတလုံးကိုငွေကျပ်3,200ပေးပြီးခန်းစေခဲ့ခြင်းဖြစ်တယ်လို့ပေါ်ပေါက်ခဲ့ပါရယ်။ဥဝင်းဆိုင်ကိုလည်းပဲမျိုးစုံနဲ့တရားဝယ်ရေးကုမ္ပဏီရဲ့ Managing Director ဖြစ်သူဦးနိုင်မင်းစိုးဆိုသူက2019ခုနှစ်ဇန်နဝါရီလ23ရက်နေ့ကကုန်တစ်တာနှလုံးပြည်ပသို့တင်ပို့နိုင်ဖို့စေခိုင်းခဲ့ခြင်းဖြစ်တယ်လို့ဆက်လက်စုံစမ်းရရှိခဲ့တာဖြစ်ပါရယ်။တရားမဝင်ကျွန်းတစ်ခွဲသားများထည့်သွင်းထားတဲ့ကုန်တစ်တာနှလုံးကိုပြည်ပကိုတင်ပို့နိုင်မှုအတွက်စိတ်ကမ်းလုပ်ငန်းတွေနဲ့အကောက်ခွန်လုပ်ငန်းတွေကိုအဓိကပါဝင်လှူဆောင်ပေးခဲ့သူမှာပွဲစားဖြစ်သူဥဝါကာဘိုဖြစ်တယ်လို့သိရပါဗျ။ကျွလွန်သူလေးဦးကိုတော့အလုံးမျိုးမရဲစခန်းမှာတစ်တော်ဥပဒေပုံမှန်43ကကြီးနဲ့အမှုဖွင့်အရေးယူထားတာဖြစ်ပါတယ်။ဆလဘေမင်္ဂလာစေနီ134လမ်းထိပ်မှာနေကင်းဆောင်တော်လူရဲမှုဖြစ်ပွားခဲ့တဲ့ဆွဲဖြစ်စဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။မင်္ဂလာစေနီ134လမ်းထိပ်ကံတော်ကြီးမီပွားရင်ထင်းရဲ့ယုံအနီမှာအမျိုးသမီးတဦးထံမှပတ်စံအိတ်ကိုအမျိုးသားတဦးကလူရဲထွက်ပြေးမှုဇန်နဝါရီလ26ရက်နေ့နေ့လယ်တနာရီဝန်းကျင်ကဖြစ်ပွားခဲ့ပါတယ်။အဲ့ဖြစ်စင်မှာလူရခံရသူအမျိုးသမီးကမင်္ဂလာစေးဘက်မှကံတော်ကြီးမိပွိုင်ဘက်ကိုလမ်းလျှောက်လာစဉ်134လမ်းထိပ်ရင်ထင်းရဲယုံအနီးရောက်မှာတော့တစ်ဖက်ကားလမ်းမှာလမ်းဖြတ်ကူးလာတဲ့အမျိုးသားတဦးကအဲ့ဒီအမျိုးသမီးနာကိုရောက်မှာပဲနောက်ကနေပြီးအမျိုးသမီးကင်ဆောင်လာတဲ့ပတ်စံအိတ်ကိုလူယူထွက်ပြေးသွားခဲ့တာဖြစ်ပါတယ်အဲ့လူရမှုကြောင့်ပတ်စံရေးအတွင်းမှာ ATM ကဟန်ဆက်တလုံးပတ်စံနှင်းငယ်နဲ့ဖုန်းဝေဖြစ်ကငွေကျပ်သသိန်းဘိုးဝင်ကျင်ပါရှိသွားတာဖြစ်ပါတယ်လက်တလုံးမှာတော့ဖြစ်စဉ်နဲ့ပတ်သက်ပြီးတောင်ဝင်မြို့မှာရဲစခန်းကိုတိုင်ကြားထားတယ်လို့သိရပါဗျ။နောက်
နောက်ဆုံးအနေနဲ့ចောင်းနိုင်ဆရာတော်ကိုအနုကျန်းစီပြီးထွက်ပြေးသွားတဲ့တင့်မှုကျူးလွန်သူလူငယ်နှုတ်ကိုဖမ်းဆီးရမိခဲ့တဲ့ဆွဲဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။ ကျစမောကျန်နဝါရီလ28ရက်နေ့မနက်9:00ဝန်းကျင်ကတောင်ငူမြို့6ရပ်ကွက်မှာရှိတဲ့မြောင်ရောင်ဖုံးကြောင်တိုက်အပေါ်တမ်းမှာတက်တော်86နှစ်အရွယ်ရှိတဲ့ကျောင်းနိုင်ဆရာတော်ဦးတိတ်ခဝန်တတပါးရဲ့ရှိနေစမှာကျောင်းတကမကြီးမှအမည်မသိလူငယ်နှုတ်ကဝင်ရောက်လာပြီးဆရာတော်ကိုချုပ်နှောင်ပြီးတော့ဦးကောင်းနောက်စိတ်ကိုအမည်မသိလက်နက်တစ်ခုနဲ့ရိုက်နှက်ခဲ့တာဖြစ်ပါတယ်။ အနုကျန်းစီလူရသွားသူတွေကိုရဲတပ်ဖွဲ့ကလိုက်လံစုံစမ်းရှာဖွေရမှာတော့ပါဝင်ကျူးလွန်သူတအုပ်ဖြစ်တဲ့ထန်းနမင်းမျိုးနယ်မှာနေထိုင်တဲ့လာမင်းထွန်းခေါ်မင်းမင်းကိုကရင်ပြည်နယ်မြောက်ဝတီမျိုးနယ်မှာဖမ်းဆီးရမိခဲ့ပြီးမင်းမင်းရဲ့ထွက်ဆိုချက်အရသူနဲ့အတူပြစ်မှုကျူးလွန်ရမှာပါဝင်ခဲ့တဲ့ကညုတ်ကွင်းမျိုးနယ်ကျော်ရှင်းမောင်ကိုလည်းတပ်တေကန်ပြစ်စည်းတွေနဲ့အတူဖမ်းဆ
ဒီကနေ့ကစားပြီးတော့ဒီနေ့ရဲ့စကားမှာရာသတကြီးပုံမှာ394ဆက်လေးရအမှုဖွင့်ထားတာဖြစ်ပါတယ်။11ရက်တည်းခရိုင်းရပုတ်အစီအစဉ်ကိုဒီမှာပဲခေတ္တရနာလိုက်ပါတယ်။နောက်လာမယ့်ပတ်ဒီမှာလည်းပြည်သူတွေကြားမှာစိတ်ဝင်စားမှုမြင့်တက်နေတဲ့အမှုခွင့်ဖြစ်စဉ်တွေကိုဆက်လက်တင်ဆက်ပေးသွားမှာပါ။ကျေးဇူးတင်ပါတယ်ရှင်။